ညီမဆိုတာညီမပြီးဆိုတာကျမတို့မြန်မာနှလုံးသားထဲမှာအမြင်ရှိပါတယ်ကျမတို့မြန်မာကိုချစ်လွန်းလွန်းလို့ညီမဟေးဆိုပြီးအောင်ပွဲတွေရလို့ဂုံယူဝင်ကြွားချင်ကြတာပါဒီလိုဂုံယူဝင်ကြွားနိုင်ဖို့ကျိုးပန်းပေးနေတဲ့လူတွေကတယောက်ကတော့ညီမလေးရေးစင် ဘောလုံးအားကစားသမားဟောင်းကိုမျိုးလိုက်ဝင်နေဖြစ်ပါတယ်ရှင်သူဟာအခုအချိန်မှာယူနိုင်တင်းအသင်းအတွက်လေးပြတအူးအနေနဲ့မျိုးဆက်တတေကိုပြုစုပြိုးထောင်ပေးနေတဲ့လူဖြစ်ပါတယ်ရှင်ဘောလုံးနဲ့ပဲကြီးပင်းလာတယ်ဆိုတော့ဘောလုံးလောကမှာကျွန်တော်တို့အခက်အခဲတွေရှိတယ်အဲတခုရှိတာကကျွန်တော်တို့ကအဲ့ဒီအခက်အခဲကိုကျော်လွန်ဖို့ဆိုတာအဲကိုကလည်းစိတ်သက်ကြံ့ခံမှုရှိရမယ်အများလည်းသိထားတယ်ကျွ
ဖြစ်လို့လဲဆိုတော့ကျွန်တော်အုပ်စုမှာကအဲကျွန်တော်တို့ကအုပ်စုရမ်းကြတယ်ဒါမှမဟုတ်ကျွန်တော်မျော်လင့်မဲ့ကျွန်တော်ကျိုးစားအားထုတ်မှုနဲ့ကျွန်တော်ကဟို semi final တက်တယ်အဲ့ဒီမှာထပ်ပြီးတော့ကျွန်တော် semi final မှာလဲကျွန်တော်ကပနယ်လေးနဲ့နိုင်ပြီးတော့ကျွန်တော် final တက်ခဲ့တာပေါ့အဲ့ဒီရဲ့ဒီ63 sea game ပေါ့စီးကိန်းပြိုင်ပွဲလေးရတော့ငွေတစ်စက်ရခဲ့တဲ့ဒီပြိုင်ပွဲတောက်လျှောက်တော့အခက်အခဲပေါင်းစုံပေါ့နောက်ပြီးတော့ပျော်ရွှင်မှုတွေရောဝမ်းနည်းမှုတွေရောစုမြင့်နေတာခုခေတ်ကြတော့ပေါ့ကျွန်တော်တို့ဒီကွင်းတွေရောနောက်ပြီးတော့ဒီ facility ရောမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကလည်းပံ့ပိုးပေးမှုရောနောက်ပြီးတော့ဒီ sponsor တွေကလည်းအများကြီးရှိလာတယ်အဲသူတို့အတွက် niche နဲ့ဒီကောင်းအောင်ဒါနိုင်ငံတကာကတကယ်နည်းပြတွေကိုလည်းအခန့်ပြီးတော့ကျွန်တော်တင် जा ပြေးနေတယ်ဆိုတော့ဘောလုံးလုံးကတည်းကအများကြီးပြောင်းလဲလာပါတယ်လူငယ်လေးစဉ်ကတော့တော်တော်လေးတော့ခက်ခဲတယ်ဘာလို့လဲဆိုတော့သူတို့လူငယ်ဖြစ်တဲ့အတွက်သူတို့အခြေခံပိုင်းတွေကိုအဓိကဦးစားပေးတင်ပေးနေရပါတော့လူသားတော့သူတို့ရဲ့ကြံ့ခိုင်မှုနောက်ပြီးတော့သူတို့ရဲ့ဒီ niche နဲ့ပိုင်းတွေကိုပဲသူတို့ဒီပွဲတပွဲဘယ်လိုကစားမလဲ niche နဲ့ပိုင်းတွေကိုပဲလက်ရှိတင် जा ပြေးတာပါတော့မီဒီယာဒါအခုလူငယ်ပြိုင်ပွဲတွေလုပ်တယ်ဆိုတာမြေတောင်မြောက်ပေးတာပေါ့ဒီယာမဒါကျွန်တော်တို့လူငယ်ပြိုင်ပွဲတွေများများလုပ်မှာအခြေခံကြကြသူပြိုင်ပွဲတွေမှာတဆင့်တဆင့်ဒါအောက်ပိုင်းမှာကစားလာပြီးတော့ဒါအပေါ်ကျရင်ဒါတွေ့ဖြည်းဖြည်းအဆင့်မြင့်တဲ့ဒီပြိုင်ပွဲတွေကိုတက်လန်းလာမယ်ဆိုတော့ဒါပြိုင်ပွဲတွေကျင်းပပေးတာဒါကျွန်တော်တို့ဘောလုံးလောကအတွက်အများကြီးအကျိုးကျေးဇူးရှိပါတယ်ဒီမှာဘောလုံးပိသက်ကြီးကတော့ကျွန်တော်တို့ဟိုးရင်ရွှေခစ်ပေါ့နော်အဖေတို့ခစ်နောက်ပြီးတော့ကိုရီဆရာတွေခစ်တယ်ကွာဒီမှာဘောလုံးချစ်တဲ့ပိသက်ကတော့ဒီရင်ထဲမှာရှိပြီးသားပဲအားလုံးဒီပါဒီဘောလုံးဆိုရင်ဘောလုံးပွဲဆိုရင်တကယ်ကိုရောက်လာတာပဲလေအကောင်းဆုံးကျွန်တော်တို့ပြင်ဆင်နေပါတယ်စိတ်လည်းမပြတ်ပါနဲ့လို့နောက်ပြီးတော့ဒီမှာဘောလုံးလောကတစ်ခေတ်ပြန်လာပါတော့မယ်လို့နည်းနည်းလေးအချိန်လေးတော့နည်းနည်းလေးစောင့်အောင်ပါဟုတ်ကဲ့အားလုံးလည်းကျွန်တော်စူးစမ်းနေပါတယ်လို့ဆက်ပြီးတော့လည်းဒီညီမဘောလုံးအသင်းကိုဝိုင်းဝန်းပံ့ပိုးပေးပြီးတော့အားပေးပါအောင်ပြောချင်ပါတယ်ညီမကျမတို့ရဲ့နှလုံးသားထဲရမြန်မာဆိုတဲ့အစီအစဉ်ကိုကြိုက်ဖြစ်သက်မယ့်ပြောလင့်ပါတယ်ရှင်။နောက်ထပ်ဘယ်သူအကြောင်းကိုစီစဉ်တင်ဆက်ပေးမလဲဆိုတာကိုခမ်းမင်းရင်နဲ့ဆုလက်ဆောင်များကိုလည်းရယူနိုင်ပါတယ်။နောက်ထပ်တင်ဆက်လာမယ့်ဒီလိုမျိုးအစီအစဉ်လေးတွေအတွက်ကျမတို့ရဲ့ MPT Facebook Page မှာလည်း Like and See First လုပ်ထားပေးကြပါလို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါရစေရှင်။ MPT ရှေ့သို့လမ်းချမြန်မာပြည်